အားလုံးပဲမြင်ကြလားပါအားလုံးပဲမြင်ကြလားပါယေစုမေမေပါဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ဂျပန်မှာဂျပန်ဗီဇာသို့မဟုတ်ဟိုင်ဂူရှာဗီဇာပေါ့နော်လျှောက်တာနဲ့ပတ်သက်ပြီးတော့အချိန်ကတော့10မိနစ်ကျော်ခဲ့လို့ရှင်တော့ဟိုင်ဂူရှာဗီဇာနဲ့ပတ်သက်ပြီးတော့နောက်ဗီဒီယိုတစ်ခုမှပြောပါမယ်ကြိုပြီးပြောထားတာပါခါကျရင်ကျမလည်းလေကြောရှိတော့လက်ထက်စာချုပ်ပေါ့နော်လက်ထက်မီကိုဗီဇာသို့မဟုတ်အိမ်နောက်ဘက်ဗီဇာဆောက်တဲ့ခါကြလို့ရှင်လက်ထက်စာချုပ်လိုတယ်လေလက်ထက်စာချုပ်နဲ့ပတ်သက်ပြီးတော့အခုနောက်ပိုင်းပဲပြောရမလားကျမဒီလုပ်ကိုလုပ်တာတစ်နှစ်ကျော်ပဲရှိသေးတာဖြစ်တဲ့အတွက်ကျမကြုံတွေ့ရတဲ့အတွေ့အကြုံလေးနဲ့ပတ်သက်ပြီးတော့ပြောမှာပါပထမဦးဆုံးပေါ့နော်အရိုးရှင်းဆုံးအလွယ်ကူဆုံးပြောရလို့ရှိရင်တော့မြန်မာလူမျိုးအချင်းချင်းမြန်မာလူမျိုးဗုဒ္ဓဘာသာလူမျိုးအချင်းချင်းလက်ထပ်ပြီးတော့တယောက်ကိုတပတ်ဗီဇာပေးမယ်ပေါ့နော်တယောက်ကတော့ main ဗီဇာကင်ထားတယ်ပေါ့တပတ်ဗီဇာဆိုတော့ဘယ်လိုလူမျိုးတွေဖြစ်မလဲဆိုတော့အမှ work visa တို့ဘာလို့ကင်ထားတဲ့သူကနေပြီးတော့သူအိမ်နောက်ဘက်ကိုပေးတဲ့ဗီဇာပေါ့နော်အဲ့ဒါဆိုလို့ရှိရင်အခုနောက်ပိုင်းပဲပြောရမလားအရင်တော့ကတော့ရခဲ့လိမ့်မယ်ပေါ့နော်ဟိုအရင်တော့ကျမဒီလောက်ကိုမလုပ်ဘူးတော့ကျမမသိဘူးပေါ့နော်အဲ့လောက်ထိတော့ထဲဝင်ကျမတို့ကတော့မြန်မာလူမျိုးဗုဒ္ဓဘာသာဖြစ်တဲ့အတွက်တရားရုံးမှာတက်ပြီးလက်မှတ်ထိုးထားတယ်သို့မဟုတ်နှစ်ယောက်စလုံးကဂျပန်မှာရှိရဆိုလို့ရှိရင်တော့ဂျပန်တန်ယုံမြန်မာဗာလေဂျပန်တန်ယုံမဟုတ်ပါဂျပန်မှာရှိတဲ့မြန်မာတန်ယုံမှာမြန်မာတန်ယုံကထုတ်ပေးတဲ့မြန်မာတန်ယုံမှာလက်မှတ်ထိုးထားတဲ့စာချုပ်နဲ့ပဲတင်ပေးတယ်ပေါ့နော်ဘာဖြစ်လို့အဲ့လိုပြောလဲဆိုလို့ရှိရင်အခုနောက်လာဝကပေါ့နော်အဲ့လိုမဟုတ်ဘူးတချို့ကဂျပန်ရက်ွက်ရုံမှာပဲလေတိုခေးလေregister လုပ်ပြီးတော့တင်နေကြတဲ့သူတွေရှိရပေါ့နော်အဲ့ဒါကိုအရင်တုန်းကတော့ကျွန်မတွေ့နေရပေါ့နော်အဲ့ဒါနဲ့ပဲရတယ်လွယ်တယ်အဲ့လိုမျိုးပေါ့တင်နေတဲ့သူတွေလည်းတွေ့ဘူးပါတယ်ဒါပေမဲ့ဒါကတော့သူများကိုလည်းတိုက်ခိုက်တာလည်းမဟုတ်ဘူးပေါ့နော်သူတို့လည်းရလို့တင်တာဖြစ်မှာပေါ့နော်ဒါပေမဲ့အဲ့ဒါမျိုးရလို့နောက်ွယ်မှာအဲ့ဒါနဲ့ပဲရတယ်ထင်ပြီးတော့လိုက်လုပ်ပြီးတော့ reject ဖြစ်နေတဲ့သူတွေတကယ်ကိုတပုံကြီးပါကျွန်မကိုတနေ့လာပြောတဲ့သူတော့မနှဲပါဘူးဆိုတော့ပုံလင်းပြောလို့ရှိရင်သူတို့အတိမမပြူဘူးပေါ့နော်ဒါပေမဲ့သူတို့အနေနဲ့စဉ်းစားရလဲမှန်ပါတယ်နှစ်ယောက်စလုံးမြန်မာလူမျိုးဖြစ်နေရတာနဲ့ဘာဖြစ်လို့မြန်မာစာချုပ်နဲ့လက်မထပ်ဖ ೇನೆ ပြောရင်တော့တရားမဝင်ဘူးပေါ့နော်သူတို့အတိမမပြူဆိုတာတရားမဝင်တာပဲလေတကယ်လည်းတရားမဝင်ပါဘူးနှစ်ယောက်စလုံးမြန်မာလူမျိုးဖြစ်နေရတာနဲ့မြန်မာစာချုပ်နဲ့လက်မထပ်ဖ ೇನೆ ဘာဖြစ်လို့ဂျပန်ရက်ွက်ရုံမှာလက်ထပ်လဲပေါ့နော်အဲ့ဒါကြီးကသူတို့အခုဆိုလုံးဝလက်မခံတော့ပါဘူးတော်တော်ကျမတို့လာပြောလို့ဆိုတော်တော်အဲ့ဒါကြောင့်ရက်ဖြစ်တဲ့သူအများကြီးပါပဲအဲ့ဒါတစ်ချက်ပေါ့နော်ဒါဆိုလို့ရှိရင်အမနှစ်ယောက်ဗုဒ္ဓဘာသာမဟုတ်ဘူးဘာသာကြားတွေရှိရလေကျမတို့နိုင်ငံမှာအစ္စလမ်ခရစ်ယာန်ဟိန္ဒူပေါ့နော်ဒါကျမသိတဲ့လောက်ပဲပြောတာနော်အဲ့ဒါမဟုတ်တဲ့ဘာသာကြားတွေလည်းရှိမှာပါအဲ့လိုစသည်ဖြစ်ပေါ့နော်အဲ့လိုဘာသာကြားတွေကြတော့လေမြန်မာရေးဥပဒေကြပြန်တော့လေပြောလို့ရှိရင်ကျမတို့ကလည်းဂျပန်လာဝကတမျိုးမြန်မာဥပဒေရနဲ့ရလည်းရှိသေးတယ်ဆိုတော့မြန်မာဥပဒေတရားရုံးလက်မှတ်ထိုးလို့မရဘူးလေအမှခရစ်ယာန်ဘာသာဝင်တွေဆိုလေဘုရားကျောင်းမှာလက်ထပ်တယ်လေဘုရားကျောင်းမှာလက်ထပ်လို့ရှိရင်ဒီဖုန်းတော်ကြီးပဲပြောမှာကျွန်မပြောတာမှားရင်လည်း sorry ပါနော်ထုတ်ပေးတဲ့ certificate ရှိရလက်ထပ် certificate အဲ့လက်ထပ် certificate နဲ့ပဲတင်လို့ရလားလို့မေးတဲ့သူတွေရှိပါလိမ့်မယ်အစ္စလမ်ဘာသာဝင်ဆိုတဲ့အစ္စလမ်ဘာသာဝင်ဘာသာအရာလက်ထပ်ထားတဲ့လက်ထပ် certificate တွေနဲ့တင်လို့ရလားဆိုတော့မရပါဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒါကမရဘူးဆိုတာလာဝကအတိမပြုတ်ပါဘူးအဲ့လိုလူတွေအတွက်ဆိုလို့ရှိရင်တော့ဒါဘယ်လိုပြောရမလဲတရားရုံးမှာလက်မှတ်ထိုးလို့ကလည်းမရဘူးဒီဘက်ကလည်းသူတို့ဘာသာအရ certificate နဲ့လည်းလာဝကမှာလည်းတင်လို့မရဘူးဆိုလို့ရှိရင်ဒီမြန်မာတရားရုံးမှာအကျဉ်းလင်းများဖြစ်ကြောင်းပေါ့နော်အကျဉ်းလင်းဒါလွယ်ကူအောင်ပြောတာပါတကယ်ကတော့နာမည်ကတော့အဲ့ဒါတော့မဟုတ်ဘူးပေါ့နော်အကျဉ်းလင်းများဖြစ်ကြောင်းကျန်းကျိန်စာရွက်လိုမျိုးကျန်းကျိန်စာရွက်လုပ်ပြီးတော့မှအဲ့ဒီစာရွက်နဲ့အတူတူတင်မှရမယ်ပေါ့နော်အဲ့ဒီအတွက်နောက်ပိုင်းပေါ့နော်တချို့အလွယ်တကူရက်ွက်ရုံမှာပဲလက်ထပ်လိုက်မယ်အဝေးရောက်လက်ထပ်ပေါ့နော်မြန်မာလိုပြောရင်အဝေးရောက်လက်ထပ်ပေါ့တယောက်ကတခြားနိုင်ငံတစ်ခုမှာရှိနေတယောက်ကဂျပန်မှာရှိနေဂျပန်မှာရှိနေလူကရက်ွက်ရုံမှာပဲလက်ထပ်မယ်ပြီးလို့ရှိရင်ခေါ်မယ်ပေါ့ရလားပေါ့အခုနောက်ပိုင်းကျွန်မသိတယ်မပြီးတော့ပါဘူးအကုန် reject လုပ်ပါတယ်အဲ့ဒါတွေကိုလေသူကတောင်းတယ်ပေါ့နော်ထပ်ပြီးတော့နင်တို့ရဲ့နိုင်ငံရဲ့လက်ထပ်စာချုပ်ပေးပါအဲ့ချိန်မှာထပ်တောင်းလို့ကိုမပေးနိုင်ဘူးဆိုလို့ရှိရင်သူကအဲ့အတွက် reject လုပ်ကောပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့နောက်ပိုင်းတတိထားကြပါလို့အဲ့ဒါကိုကြိုပြောထားချင်ပါတယ်အဲ့အတွက်မြန်မာလူမျိုးချင်းမြန်မာလူမျိုးဗုဒ္ဓဘာသာချင်းဆိုလို့ရှိရင်တရားရုံးမှာလက်မှတ်ထိုးတာဒါမှမဟုတ်တန်ရုံးဆိုတာမြန်မာတန်ရုံးကိုပြောတာနော်
မြန်မာတန်ယုံမှာလက်မှတ်ထိုးတာပေါ့နော်အဲ့ဒါပဲရပါတော့မယ်မြန်မာတန်ယုံကြပြန်တော့လေဘာသာခြားတို့ဒါမှမဟုတ်ခုဆိုင်ခက်ခုံးဖြစ်တဲ့တယောက်ကတော့မြန်မာလူမျိုးတယောက်ကကျတော့တခြားလူမျိုးပေါ့နော်နိုင်ငံသားပေါ့နဲ့လက်ထပ်တာကြီးကြတော့လက်ထပ်မပေးဘူးဆိုတော့ပြောရလို့ရှင်တော့အဲ့လိုမျိုးခုဆိုင်ခက်ခုံးနဲ့လောက်ထားတဲ့သူတွေအနေနဲ့ကြတော့တော်တော်လေးကိုခက်ခဲပါတယ်နိုင်ငံမပြန်ရင်လက်မထပ်လို့မရတဲ့အခြေအနေကိုဖြစ်နေရပေါ့နော်အဲ့လိုမျိုးရှိပါတယ်ဒါကဒီတပတ်ဗီဇာနဲ့ပတ်သက်ပြီးတော့ပေါ့နော်တပိုင်းမှာလက်ထပ်စာချုပ်နဲ့ပတ်သက်တပိုင်းပါနောက်ပြီးတော့အခုဒါနောက်ကကြတော့တစ်ဖက်ကဂျပန်လူမျိုးပေါ့နော်တစ်ဖက်ကမြန်မာလူမျိုးလက်ထပ်ပြီးလို့ရှိရင်ဒီဟိုက်ဂူရှာဗီဇာလေဟိုက်ဂူရှာဗီဇာယူတဲ့လူတွေလည်းရှိရပေါ့နော်ကျွန်မလည်းဝန်ဆောင်မှုပေးနေရတော့တော်တော်များပါပြီအဲ့လိုမျိုး high gusha visa ယူတဲ့လူဒါမှမဟုတ်လို့ရှင်ဂျပန် PR ကင်ထားတယ်ပေါ့နော်အဲ့လိုမျိုးလူတွေလက်ထပ်လို့ရှိရင်ရောဘယ်လိုဖြစ်မလဲဆိုတော့အခုချိန်ကမြန်မာပြည်ကိုပြန်လို့ရတဲ့အခြေအနေမျိုးလည်းမဟုတ်ဘူးလေနောက်မြန်မာပြည်ပြန်ပြီးတော့လက်ထပ်ကလို့ရတဲ့အခြေအနေမျိုးမဟုတ်တော့တော်တော်များများကတော့ဂျပန်တစ်ဖက်ကဂျပန်လူမျိုးဖြစ်တဲ့အတွက်ဂျပန်ရက်ွက်မှာလက်ထပ်တာတော့ဒါကတော့တရားဝင်တယ်ပေါ့နော်ပြီးတော့အဲ့ဒါနဲ့တင်ပြီးလို့ရှိရင်ကျမတို့ကတော့ဒီအကျိုးအကြောင်းပေါ့နော် reason letter ပေါ့ဒီလိုအခြေအနေကြောင့်ဒီလိုပါဒါပေမဲ့လုံးဝလက်မထပ်ဘူးတော့မဟုတ်ဘူးဟိုနိုင်ငံအခြေအနေကတည်ငြိမ်သွားလို့ပြန်ဖို့ပြန်လို့ရတဲ့အခြေအနေရောက်သွားလို့ရှင်တော့ပြန်ပြီးတော့လက်ထပ်ပြီးတဲ့ခါကျရင်လက်ထပ်စာချုပ်တင်ပါမယ်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးအသေးစိတ်ပေါ့ရေးပြီးတော့တင်ပေးတယ်ပေါ့နော်နောက်ပြီးတော့ဒီတစ်ဖက်လူရဲ့ဇာတိလေးမြန်မာပြည်ကဇာတိရဲ့အခြေအနေတွေပေါ့အကုန်လုံးအသေးစိတ်ဆွေးနွေးပြီးတော့ကျမရှိနေနေဆိုလို့ရှိရင်အဲ့လိုမျိုးတွေရေးပြီးတင်ပေးတာတော့အခုချိန်ထိတော့ဒီဂျပန်လူမျိုးနဲ့လက်ထပ်ထားတဲ့အိမ်အောင်ဘက်ဗီဇာကတော့သူတို့လက်ခံနေသေးတယ်ပေါ့နော်သူတို့ဒါကတော့တစ်ဖက်ကဂျပန်လူမျိုးဖြစ်နေလို့နော်အဲ့လိုမဟုတ်ဘဲနဲ့နောက်တစ်ခုအခက်အခဲဆုံးကတော့ဗာလဲဆိုတော့ဂျပန်မှာနေတယ်ဒါပေမဲ့နှစ်ယောက်ဆုံးတော့နိုင်ငံသားတယောက်ကမြန်မာတယောက်ကဥပမာ something ပေါ့တခြားနိုင်ငံပေါ့ကွာအိမ်မှာအင်ဒိုဖြစ်ဖြစ်ပဲဥပမာပေါ့နော်အမေရိကန်ဖြစ်ပဲပေါ့အဲ့လိုမျိုးပေါ့နိုင်ငံသားတယောက်နဲ့လက်ထပ်မယ်ပေါ့အဲ့လိုမျိုးဆိုလို့ရှင်ပို့ပြီးတော့ရှုပ်တယ်လို့ခံစားရတယ်ပေါ့နော်အထင်ကနှစ်ဖက်နိုင်ငံစလုံးရဲ့လက်ထပ်စာချုပ်ကိုတောင်းတဲ့ case ရှင်မပေးနိုင်လို့ရှင်ပဲချက်လုပ်တယ်ပေါ့နော်ဒါက reject လုပ်ပြီးတော့မှလာဆွေးနွေးလို့ကျွန်မသိတာပါအခုချိန်ကြီးကျွန်မဒီလုပ်ကိုလုပ်လာတစ်နှစ်ကျော်ကျွန်မရှိမှာတော့ reject လုံးဝမဖြစ်သေးပါဘူး reject လုံးဝမရှိသေးပါဘူးမရှိအောင်လဲကျွန်မနဲ့ကျွန်မရှိနေနဲ့ကအမြဲတမ်းအသေးစိတ်ပေါ့နော် customer တက်ရောက်ချင်းစီရဲ့အခြေအနေပေါ်မူတည်ပြီးအသေးစိတ်ဆွေးနွေးပြီးတော့မှreject မဖြစ်နိုင်တဲ့အခြေအနေရောက်မှတင်တာပါဘယ်လိုပြောကိုပတ်စံရရင်ပြီးရောဆိုပြီးတော့မတင်တဲ့အတွက်အခုချိန်ထိတော့တစ်ခါမှ reject မဖြစ်ဘူးပါဘူးဒါပေမဲ့အခုကျွန်မပြောပြနေတဲ့ case တွေက reject ဖြစ်ပြီးတော့မှကျမတို့ရှိကိုရောက်လာပြီးတော့ပေါ့နော်အဲ့လိုမျိုးတွေပါလားဆိုပြီးတော့ကိုရီးယားတော့သူတို့ reject ဖြစ်ကြတဲ့အကြောင်းရင်းလာပြောတဲ့အနေဟိုဘယ်လိုပြောမလဲအနေငယ်တော့နားလည်လိုက်တယ်ပေါ့နော်အဲ့ဒါအကြောင်းဆိုတာတော့ဒါပေမဲ့ကာယကံရှင်ကတော့ရမယ်ထင်လို့တင်လိုက်တယ်ပေါ့အဲ့လိုမျိုးတွေပေါ့အဲ့လိုမျိုးအဲ့နှစ်ယောက်စလုံးကနိုင်ငံသားပေါ့နော်တစ်ယောက်ကမြန်မာတစ်ယောက်ကဂျပန်မဟုတ်တဲ့တခြားနိုင်ငံသားတစ်ခုခုနှစ်ယောက်ဆိုလို့ရှိရင်နှစ်ယောက်ကယူပြီးတော့ကိုဗီဇာနဲ့ကိုနေတော့ဒါတွေကပြဿနာမရှိဘူးဆိုမှတယောက်ကဗီဇာကိုယူမယ်ပေါ့နော်တယောက်ကဗီဇာကိုယူမယ်မိခိုးမယ်ဆိုလို့ရှိရင်အခုနောက်ပိုင်းနှစ်နိုင်ငံစလုံးရဲ့လက်ထပ်စာချုပ်ကိုတောင်းတယ်ပေါ့နော်အောက်မှာဟိုဘက်နိုင်ငံမှာလက်ထပ်ထားတာတစ်ခုလေးနဲ့တင်ပြီးတော့ဆိုလို့ရှိရင်အဲ့ဆိုဒီဘက်နိုင်ငံရောဒီဘက်နိုင်ငံဥပမာအများဆုံးကတော့မြန်မာပြည်ပေါ့နော်ကျမတို့နိုင်ငံကြောင့်ပြန်လို့မရတော့ပြန်ပြီးလက်ထပ်ဖို့ကလည်းခက်ခဲတယ်ကွာအဲ့နောက်ပြီးတော့တခြားနိုင်ငံကိုယ့်ရဲ့အိမ်နောက်ဘက်ကတခြားနိုင်ငံသားလေသူ့ကိုခေါ်သွားဖို့အန်ဒီရများလားဘာလားအဲ့လိုစိုးရိမ်တာမျိုးလည်းရှိရဲဆိုတော့မြန်မာပြည်ရဲ့လက်ထပ်စာချုပ်ကောဥပမာကွာသူကအင်ဒိုနဲ့ယူထားတယ်ပေါ့ဒါမျိုးပါကစ္စတန်နဲ့ယူထားတယ်ပေါ့နီပေါနဲ့ယူထားတယ်ပေါ့ဒါပေမဲ့သူတို့နိုင်ငံဘက်မှာနဲ့ပတ်သက်ပြီးစာချုပ်စာတမ်းတွေအကုန်ရှိတယ်အဲ့ဒါနဲ့ပဲတင်တယ်မရဘူးညတို့နိုင်ငံမြန်မာပြည်ဘက်အချမ်းဟာကိုလည်းပေးဆိုပြီးတော့အဲ့လိုမျိုးတောင်းလာတာမျိုးလည်းရှိရပေါ့နော်အဲ့ဒါကတော့ကျမရဲ့အထင်တော့ဒီနောက်ဆုံးပြောရရင်တော့main visa ကင်ထားတဲ့လူကမြန်မာလူမျိုးဆိုရင်အဲ့ပြဿနာရှိရကွာသိလားmain visa ကင်ထားတဲ့မြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာပြည်ဘက်ကစာချုပ်စာတမ်းတောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ဆန့်ကျင်ဘက်ပေါ့မြန်မာအမျိုးသမီးတောင်မြန်မာအမျိုးသားကတစ်ဖက်လူရဲ့ဗီဇာကိုမိခိုးမယ်ဆိုလို့ရှိရင်တော့သူတို့ကအဲ့ဒီမိခိုးမဲ့လူရဲ့ဘယ်နိုင်ငံနဲ့လက်ထပ်စာချုပ်မျိုးနဲ့လက်ခံနိုင်လိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့ဒါနဲ့ plus ဂျပန်ရက်ွက်မှာလက်ထပ်တာနှစ်ခုပေါ့နော်အဲ့လိုမျိုးတင်လို့ရှိရင်တော့လက်ခံလိမ့်မယ်လို့ဒါနောက်ဆုံးကဒါကျမအထင်ပေါ့နော်အဲ့လိုမျိုးလေးလည်းရှိပါတယ်ဒါတို့လက်ထပ်စာချုပ်နဲ့ပတ်သက်ပြီးတော့ပေါ့နော်နောက်ပိုင်းတတိထားကြပါလို့အားလုံးပြောချင်ပါတယ်အားလုံးပဲအဆင်ပြေကြပါစေ